ပြည်သူများလုံးမင်္ဂလာပါရှင်အခုတည်းဆက်ပြီးသွားမယ့်သတင်းကြောင်းရာလေးကတော့စင်ကာပူနိုင်ငံကောက်တီးရဲ့ပြိုင်ပွဲကိုတာယောက်ရှင်ပြိုင်နဲ့တာဖြစ်သူအကြောင်းကိုပန်ဆယ်လူရဲ့ဝေဖန်မှုကြောင့်ပြန်လည်တွန်းပြန်လာခဲ့တဲ့ထွေးရွာဘူးရဲ့အကြောင်းကိုတည်ဆက်ပြီးသွားမှာဖြစ်ပါတယ်တရုတ်ဆောင်တယောက်လည်းဖြစ်သူလို့ဆိုလိုတယောက်လည်းဖြစ်တဲ့ထွေးရွာဘူးကတော့အရင်နှောင်းကတောဆန်းစုကြည်
Amapitu Usane, PPP Party go talk and do the Alpicate Apipari. Tini Maro Pansalu Hong. Singapore Nangamazin Papulo make out the IPM when a petabi. Namala using Kautiri Solo Tatida, Maturi Mialelu. Tata can sound muri. A don't win ye pitane, do rio, do rio, the gates and rebam, the mala using pit cake. Tibari. ပါတယ်။လက်ရွေးစင်ကောက်တီးဆိုတာတသက်ခံကိုကြည့်ကလေးကတည်တယ်ဆိုပြီးဒီမရဲ့ Facebook စာမျက်နှာမှာရေးသားခဲ့တာပဲဖြစ်ပါတယ်။ဘာဆယ်လိုရဲ့ဝေဖန်မှုကိုထရင်ရွာဘူးကမြန်မာ Golf Federation ရဲ့အစီအစဉ်မှာပါဝင်ရှင်ပြိုင်ခွင့်အရေးအချင်းကိုစင်ကာပူ Open အမျိုးသားချန်ပီယံရှစ်ကတိုက်ရိုက်ဆုံးဖြတ်ပါတယ်။ဘသူမဆိုကိုယ်စီနဲ့ကိုယ်သွားစားရပါတယ်။ထင်သလိုပြောဆိုနေကြတာတွေအတွက်ထီရဝါဒဗ